လုံးမင်္ဂလာပါကျွန်တော်တို့ဒီနေ့တေးခတ်မဲ့တခြင်းကတော့ဘော်ရရီတောင်းဆိုထားတဲ့တခြင်းပဲဖြစ်ပါတယ်ဆိုတော့အရင်ဆုံးတခြင်းမှာပါတယ်ခေါ်လေးတွေပြပါမယ်